အားလုံးပဲမင်္ဂလာပါရှင် Fibres ဆိုတဲ့ reorder question ကိုတူတူပြန်ပြီးမှ practice လုပ်ကြည့်ကြမယ်ပထမဦးဆုံး scheme and scan လုပ်လိုက်မယ် fiber structure fiber ဆိုတော့တေချာတဲ့ဒီစာပိုက်ဒီ fiber အကြောင်းကိုပြောထားတဲ့စာပိုက်ဟုတ်တယ်ဒါပြီးရင်တော့ topic sentence ရှာမယ်စာကြောင်းတစ်ကြောင်းချင်းစီကိုဖတ်ကြည့်မယ် fiber suitable for clothing have been made for the first time they say that they တွေနဲ့စတယ်ဆိုတော့ pronoun နဲ့စတယ်ဆိုတော့ they have တူလဲဆိုတာမပြောထားတဲ့အတွက်ကြောင့်မို့ဒါ topic sentence မဟုတ်ဘူး the fibers are as strong and soft as wool and silk but up to 30 times cheaper and ဒီမှာ cheaper ဆိုတဲ့ comparison ပါတယ်ဆိုတော့အရှိဘယ်ဟာတခုခုနဲ့နိုင်ရှင်ပြီးပြောတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီတခုခုဟာမပါသေးတာဖြစ်တဲ့အတွက်ကြောင့်မို့လို့သူဒီ topic sentence ဖြစ်နိုင်တော့ဘူးWho produced the fibers at the universe ဒါလည်းတေချာဘူးဆိုတော့သူတို့နှစ်ခုတည်းအပဲဟာဖြစ်မလဲဒီဟာဖြစ်လောက်တယ်နော် has been made for the first time ဆိုတော့နော်clothing တွေအတွက်တင့်တော်တဲ့ fiber ကိုပထမဦးဆုံးအကြိမ်အဖြစ်ဒီမှာ wheat protein ကနေလုပ်တယ်တဲ့ဒီမှာသူတို့ကဒါပြီးရင်သူ့အတွဲဒါဖြစ်လောက်တယ်ဒီမှာเนาะဒီလူနှစ်ယောက်ပေါ့เนาะ Narendra Reddy ဆိုတဲ့လူနဲ့ Yiki Yang ဆိုတဲ့ဟာတွေကဒီ fiber ကို University of Nebraska in Lincoln ဒီမှာဒီကနေသူတို့ကဒီ fiber ဒီတက္ကသိုလ်ကလူနှစ်ယောက်ပေါ့เนาะသူတို့ကဒီ fiber ကိုလုပ်တာဖြစ်တယ်တဲ့ They say that and သူတို့နှစ်ယောက်ပြောတာเนาะ biodegradable they might be used in biomedical applications such as surgical structure ဒီမှာသူတို့ထုတ်ထားတဲ့ fiber တွေဟာ biodegradable ဖြစ်တဲ့အတွက်ကြောင့်မလို့တဲ့ The fibers are strong and soft as wool and silk up to ဒါဒီတော့နောက်ဆုံးစာကြောင်းဖြစ်နိုင်ဘူးเนาะတခုခုနဲ့ရှင်းပြထားတာဖြစ်တဲ့အတွက်ကြောင့်မလို့ fiber အကြောင်းပြောတဲ့အထက်မှာပါမယ်ဒါက biodegradable ဆိုတော့ဒီဟာဖြစ်နိုင်လောက်တယ်เนาะပထမဆုံး fiber ကို wheat protein ကနေထုတ်တယ်တဲ့အဲ့ဒီ fiber တွေကwool နဲ့ silk ကနေရတဲ့ fiber တွေချက် fiber တွေလိုမျိုးပဲ strong လည်းဖြစ်တယ် soft လည်းဖြစ်တယ်เนาะဒီမှာဒီ fibers ကိုပြောတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာလဲ fibers ဒီ fibers ကိုဒီကနေထုတ်တယ်ပေါ့เนาะဆိုတော့ဒီလိုလေးစီထားတာဟုတ်လားမဟုတ်လားဆိုတာအဖြေစစ်ကြည့်မယ်နော်အဖြေကတော့မှန်သွားပြီเนาะဆိုတော့ခုနကလိုမျိုးသူကဖတ်ကြည့်ပြီးမှတော့စီလိုက်တယ်ဒါပေမဲ့နောက်ဆုံးကြိုင်တဲ့ကြောင်းကိုပြန်ဖတ်ကြည့်လိုက်တော့သူကတိတ်မသေးချာနေဘူးအရှိကဟာနဲ့ fiber နဲ့နိုင်ရှင်ထားတာတွေမပါနေတာဖြစ်တဲ့အတွက်ကြောင့်မို့အစဆုံးပြန်ဖတ်ကြည့်ပြီးမှသူကသူ့နဲ့တွဲရမယ့်အတွဲမှာမမှန်ကန်တွဲနိုင်နေဆိုရင်เนาะဒီမှာအဖြေမှန်လေးကိုရရှိပါတယ်အားလုံးပဲနားလည်မယ်လို့မျှော်လင့်ပါတယ်နားထောင်ပေးတဲ့အတွက်ကြောင့်မို့လို့လည်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်